တရက်ကြရင်တော့ကိုကိုမယုံကြည်ခဲ့တဲ့သူတွေကိုကိုအထင်မကြီးခဲ့တဲ့သူတွေကိုကိုနှိမ်ချခဲ့တဲ့သူတွေတောင်မှသူတို့ကိုနဲ့ဘယ်လိုစတွေ့ခဲ့တယ်လဲဆိုတာကိုလူတိုင်းကိုလိုက်ပြောပြနိုင်တဲ့ဒီအောင်ကြိုးစားရမယ်ကျွန်တော်ဆိုလို့ရှိရင်ဒီတိုင်းပါပဲဘိုးတော်ကကျွန်တော်ကိုအထင်သေးခဲ့တဲ့သူတွေကျွန်တော်ကိုနှိမ်ချခဲ့တဲ့သူတွေကျွန်တော်ကိုမယုံကြည်ခဲ့တဲ့သူတွေကအခုဆိုလို့ရှိရင်ဟာငါတို့ကကိုညာလင်းအောင်နဲ့ဘယ်မှာဆုံတွေ့ခဲ့တာဘယ်မှာမိတ်ဆွေဖြစ်ခဲ့တာဆိုပြီးတော့မှပြောနေကြပါမယ်ကိုကတိတ်တဆိတ်လေးတီထောင်နေတဲ့အခါမှာလူတွေကကိုကိုဘလို့တိုက်ခိုက်ရမလဲဘာရီတိုက်ခိုက်ရမလဲဆိုတာကိုမသိတော့ဘူးဒီတော့တိတ်တဆိတ်လေးကိုတီဆောက်ပါအတန်ကြီးရှောက်ပေးမိပါလေကိုဘာရီလုပ်နေတယ်ကိုဘာရီတိုးတက်အောင်ကြိုးစားနေတယ်ဆိုတာကိုသိရင်လူတွေကကိုကိုတိုက်ခိုက်ကြလိမ့်မယ်အထီးကျန်ချင်းဆိုတာကတခါတလေမှာကိုကိုကိုတိုးတက်အောင်လုပ်နေတဲ့အခါမှာပေးလိုက်ရတဲ့တံပိုးတစ်ခုဖြစ်နိုင်တယ်ဒီတော့ကိုကကိုကိုကိုတိုးတက်အောင်အချိန်အချိန်ကြိုးစားနေတဲ့အချိန်မှာအထီးကျန်ဆန်လို့စိတ်မညစ်ပါနဲ့တေးကြတာတခုကတော့လူတိုင်းကကိုယ်ကိုနာကျင်အောင်လုပ်ကြပါပဲကိုရှာရမှာကဘသူအထွတ်ကိုနာကျင်ရတာတန်တယ်ဆိုတာကိုရှာရမှာတချို့သူတွေကြတော့ကိုယ့်ရဲ့နာကျင်မှုနဲ့သူတို့ ਨੇ မထိုက်တယ်ပါကောင်းတဲ့ဘဝထဲမှာတောင်းဆိုးတဲ့နေ့တွေရှိနေမှာပဲပြုံပြုံလေးနေလိုက်တာကပျော်ရွှင်လို့ဟုတ်ချင်မဟုတ်ပါလိမ့်မယ်ပြုံပြုံလေးနေလိုက်တာကတခါတလေမှကိုဟာတိတ်ကိုတန်မာရယ်ဆိုတာကိုပြဖို့လည်းဖြစ်နိုင်တယ်ကိုလုံးဝကိုမကြရှုံးမှန်းသိရင်ကိုဘယ်အရာတွေစူးစမ်းကြည့်မလဲဘယ်နှစ်ခုလောက်များစူးစမ်းကြည့်မလဲစဉ်းစားကြည့်ပါရဖို့လုတ်ချင်တဲ့စိတ်တွေပြင်းထန်မနေရင်မရတဲ့အခါမှာလည်းညှို့နေပါလေ။တချို့တွေကြတော့ရဖို့တော့ပြင်းပြင်းထန်ထန်မလုတ်ချင်ဘူး။မရတဲ့အခါမှာတော့ညှို့ကြတယ်။တံမိုးရှိရလူဖြစ်အောင်လုပ်ပါ။အမြဲတမ်းအားနေတဲ့သူဖြစ်အောင်လုပ်ပါနဲ့။ကိုယ်တိုင်လုပ်နေပါတဲ့ညီခံဖို့အတွက်အခက်အခဲဆုံးသောအရာတွေကတတိယဖို့အတွက်အချို့သာဆုံးအရာတွေဖြစ်လာတယ်။ဒီတော့အခက်အခဲဆုံးအရာတွေကိုလည်းတင်ကြီးခံလိုက်ပါ။ကိုယ်ဘဝထဲမှာဘာတွေဖြစ်နေသလဲဆိုတာကိုလူတွေကိုလိုက်ပြီးတော့မှပြောပြနေတာတွေရက်တန့်လိုက်ခြင်းဟာအကောင်းဆုံးလုပ်နိုင်တာတွေတည်းကအကောင်းဆုံးတစ်ခုပဲ။ဒီတော့ကိုယ်ဘဝထဲမှာဘာတွေဖြစ်ပျက်နေတယ်ဆိုတာကိုလူတွေကိုလိုက်ပြီးတော့ပြောပြမနေပါနဲ့နေသားရဲနေတွေမှာလမ်းလျှောက်မယ်ဆိုလို့ရှိရင်တော့ကိုယ့်ရဲ့ပန်းနိုင်ကိုရောင်းနိုင်မှာမဟုတ်တော့ဘူးတယောက်ထဲနဲ့လို့ပါငွေမရှိနဲ့လို့ပါပင်မန်းနေနဲ့လို့ပါကြောက်နေနဲ့လို့ပါဘာပဲဖြစ်ဖြစ်လို့တာလို့ပါကိုတည်ငြိမ်လိုက်တဲ့အချိန်ကကို့အတွက်အတန်မာဆုံးအချိန်ပဲဒီတော့တည်ငြိမ်နေပါကိုဟာတန်မာလိမ့်မယ်ဒါကတော့ကျွန်တော်လူငယ်တွေကျွန်တော်မိဆွေတွေအတွက်ဘဝအတွက်တန်ဖိုးရှိတဲ့ဆုမျိုးများသာဖြစ်ပါလိမ့်ကျွန်တော်လူငယ်တွေနဲ့မိဆွေတွေဟာလည်းနေ့တစ်နေ့ကိုပြင်ပြရှင်ရှင်နဲ့ဖြစ်သက်ရင်အောင်မြင်ပျော်ရွှင်တဲ့ဘဝတွေကိုရရှိဖို့ကျွန်တော်ဆုတောင်းပေးပါတယ်ကျွန်တော်ကတော့ကိုညာလေးအောင်ပါခင်ဗျာ